အားလုံးမင်္ဂလာပါဒီနေ့ကတော့ Apple Midrange ဈေးကွက်ထဲမှာလူကြိုက်အများဆုံးဖြစ်တဲ့ Xiaomi ရဲ့ T series အသစ် Xiaomi 12T လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ်Xiaomi ရဲ့ T series လို့ပြောလိုက်တာနဲ့ performance ကောင်းတယ်ကင်မရာတွေကောင်းကောင်းရိုက်လို့ရတယ်ဆိုတာထွေထူးမိတ်ဆက်စရာတော့မလိုဘူးနောက်ဆုံးထွက်ရှိလာတဲ့ Xiaomi 12T လေးမှာဆိုရင်လည်း performance ဘိုင်းအတွက် MediaTek Dimensity 8100 Ultra ကိုအသုံးပြုပေးထားတာဖြစ်ပြီးတော့ကျွန်တော်တို့လက်ရှိ Note 11T Pro တို့ K50 တို့မှာသုံးနေတဲ့ Dimensity 8100ထက်ပိုပြီးတော့ power efficient ပိုကောင်းတယ်နောက် GPU performance မှာဆိုရင် 30% လောက်ပိုကောင်းလာတယ်နောက် CPU performance မှာဆိုရင် 28% လောက်ပိုကောင်းလာတယ်လို့ဆိုထားတယ်နောက်ထပ်အပူဆုံးတော့မှုပိုင်းအတွက်ဆိုရင်လည်း Xiaomi T series တွေထဲမှာအကြီးဆုံး vapor chamber mega cooling system ပါတယ်ဆိုပြီးတော့ညွှန်းထားတာဖြစ်တဲ့အတွက်တော့ရခင်မျိုးဆက်တွေထက်အပူဆုံးထုတ်မှုပိုကောင်းတဲ့ဖုန်းတစ်လုံးလို့ကျွန်တော်မျှော်လင့်လို့ရတယ် 12T ရဲ့ကင်မရာမှာဆိုရင်လည်း108 megapixel Samsung HM6 sensor ကိုအသုံးပြုပေးထားပြီးတော့မနစ်ကပါဝင်ခဲ့တဲ့ OIS စနစ်ပါဝင်လာတဲ့8 megapixel ultra wide lens 2 megapixel macro camera တို့ပါဝင်ပါတယ် selfie camera အနေနဲ့ကတော့20 megapixel selfie camera ပါဝင်တာဖြစ်တဲ့အတွက်မနစ်ကထက်တော့နည်းနည်း upgrade ပြုလုပ်ထားတဲ့ camera လို့ပြောလို့ရပါတယ် battery bank အနေနဲ့မနစ်ကလိုပဲ 9000 mAh battery ကိုပဲအသုံးပြုပေးလာပြီးတော့အဓိကအားသာတဲ့အချက်က 12T မှာ 120W fast charge စနစ်ကိုအသုံးပြုပေးထားတာဖြစ်တဲ့အတွက်90 minute အားသွင်းမယ်ဟိဆိုရင်အားပြည့်သွင်းနိုင်မယ်လို့ဆိုထားပါတယ်ဖုန်းရဲ့အသံစနစ်အတွက်ကလည်း Dual Stereo Speaker Dolby Atmos support ပေးထားတာကိုတွေ့ရပါတယ် 12T ရဲ့ display ဘိုင်းအနေနဲ့ကတော့ 6.67 inch AMOLED display ကိုအသုံးပြုပေးထားတာဖြစ်ပြီးကျွန်တော်တို့အရင်ခင် Midrange Apple Midrange Xiaomi ဖုန်းတွေမှာတွေ့နေကြဖြစ်တဲ့1 billion color showing မဟုတ်တော့ဘဲနဲ့68 billion color showing 12-bit display ကိုအသုံးပြုပေးထားတာရဲ့ Full HD resolution 1080p မဟုတ်တော့ဘဲနဲ့ 1220p resolution အသုံးပြုပေးထားတာဖြစ်တဲ့အတွက်ကတော့ပုံမကြည်လင်ပြတ်သားတဲ့ရုပ်ထွက်တွေကိုကြည့်ရှုခံစားနိုင်မှာဖြစ်တဲ့အပြင်ကျွန်တော်တို့ smooth အဖြစ်ဆုံးသုံးနိုင်ဖို့ 120Hz refresh rate ပါဝင်ပြီးတော့ touch sampling 480Hz ပါဝင်တာဖြစ်တဲ့အတွက်ကတော့ touch sensitivity အထူးကောင်းမွန်တယ်လို့ပြောလို့ရတယ်ဒါပေမဲ့ weight shot ထားတဲ့နေရာတစ်နေရာရှိပါတယ် Xiaomi 11T တုန်းကတော့ Gorilla Glass Big Cat ကိုအသုံးပြုပေးထားတာဖြစ်ပေမဲ့ဒီနှစ်မှာတော့ Gorilla Glass 5ကိုပဲအသုံးပြုပေးထားတာဖြစ်ပါတယ်တိုးတက်လာတာနောက်ထပ်တစ်ခုကတော့ fingerprint အနေနဲ့ under display fingerprint အသုံးပြုပေးထားတာလေ12T ရဲ့တိုးတက်လာတဲ့အချက်တွေအားလုံးတွေကတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြောနေတာကြားတယ်အတူတူ unbox လုပ်ပြီးအပြင်အနေထားမှာဘယ်လောက်လှတော့အတူတူကြည့်လိုက်ရအောင်ပါXiaomi 12T လေးပါ 12T တွေရဲ့ထုံးစံအတိုင်း global version အနေနဲ့လာတယ်အာမကန်တစ်နှစ်ပါတယ်ပေါ့လောလောဆယ်တော့ပထမဒီ flash back ကတော့ကုန်သွားပြီပေါ့နော်ဒါကျွန်တော် unboxing လုပ်ဖို့တေချာလေးရှန်ထားတာမို့လို့ပါဒါကတော့ run 8256GB version ပါကဲဖောက်လိုက်အောင်ပုံမှန်တိုင်းပဲကျွန်တော်တို့ user guide တွေကက်လောက်တွေ warranty ကက်တွေကတော့အများကြီးပဲပေါ့နော်ဒါ global phone တွေရဲ့ထုံးစံတိုင်း 0.7 လောက်အထူးရှိမဲ့ silicon ပါမယ်thin injector လေးပါပါမယ်ဆိုတော့ဒါကတော့ဒီနေ့ရဲ့မင်းသားကြီး 12T ပေါ့နော် 12T ကကျွန်တော်တို့ဒီမဲ့လဲကျွန်တော် spec တွေကြည့်လို့ရအောင်နော်108 megapixel pro grade camera 120W နော် hyper chat ပေါ့နောက် MediaTek Dimensity 8100 Ultra နောက် 120Hz crystal AMOLED display ရယ်နော်နောက် Dual speaker Dolby Atmos ဆိုပြီးပါ 120W hyper chat charger ပါပါမယ် Type C ကြိုးပါပါမယ်Xiaomi 12T လေးရဲ့နောက်ချမ်း design အနေထားဖြစ်ပါတယ် glass back matte finish ဖြစ်တဲ့အတွက်ကတော့ကျွန်တော်တို့လက်ရမထင်ဘူးပေါ့နော် global phone တွေရဲ့ထုံးစံတိုင်းဒီမဲ့ကျွန်တော်တို့ CE design logo မြင်တွေ့ရမှာဖြစ်ပါတယ်ကင်မရာအနေနဲ့108 megapixel main camera 8 megapixel ultra wide lens 2 megapixel macro camera တို့ပါဝင်မှာဖြစ်ပါတယ် 12T နဲ့ 12T Pro ကdesign အသစ်မြင်အားလုံးအတူတူပဲပေါ့နော်ဒီနောက်ချမ်းအနေထားကလည်းကျွန်တော်လုံးဝ flat design မဟုတ်ဘဲနဲ့ကျွန်တော်တို့ကင်ရတွေ့ရလွယ်အောင်လို့ဒီကောင်လေးကိုခုံးပေးထားရပေါ့နော်4000 cm တဲ့ဆိုင်ရင်ဒီလို cap လုပ်ပေးထားတာတော့လက်ထဲမှာကင်လို့ပြုလို့ပိုကောင်းတယ်နောက်ပြီးရင်ဒီအပေါ်မှာတော့ကျွန်တော်တို့ speaker တစ်လုံးပါမယ်နောက် iron blaster ပါမယ် mic တစ်ခုပါမယ်နောက်ဒီဘက်မှာတော့ကျွန်တော်တို့ volume up down power button ပါမယ်အောက်ချမ်းမှာတော့ speaker တစ်လုံးထပ်ပါမယ် mic ပါမယ်နောက် type C port ပါမယ်စင် cap port ထည့်ရ sin slot port လေးပါမယ်ပေါ့ဒါပဲပေါ့နော်ဒါစားရှေ့ကတော့ကျွန်တော်တို့ဟို flap display ပဲပေါ့နော်ကျွန်တော်တို့ရှေ့မှာတော့ cap မလုပ်ပေးထားပါဘူးပုံမှန်အတိုင်းပါပဲအဲ့တော့ power ဖွင့်ကြည့်လိုက်မယ်ပေါ့နော်ကျွန်တော်တို့လောလောဆယ် sin injector လေးကြည့်ရမယ်ပေါ့sin cap slot ကတော့ကျွန်တော်တို့ဟို memory card စိုက်လို့မရဘူး single 2 card တော့ထည့်သုံးလို့ရတယ်အဲ့တော့ကျွန်တော်တို့အနေနဲ့က
ဒီကောင်ဝယ်မယ်ဟိဆိုရင်တော့ gig များပါတဲ့ကောင်ဝယ်ပေါ့8128လာမယ်8256လာမယ်ဈေးကတော့ဒီကောင်က12သိန်း9000 13သိန်းကို1000ရောက်ပေါ့ဗျာတော်တော့လှတယ်ဒီဇိုင်းအသားနာလေးကတော့ယောက်ျားလေးကင်ကိုသဘောကျတလားသူ့ရဲ့ဟာရောင်ပြေးလေး black ကိုမှမိုက်တယ်အဲ့တော့ကျွန်တော်တို့ setup လေးလုပ်ကြည့်လိုက်အောင် under display fingerprint ဖြစ်သွားပြီပေါ့နော်အဲ့ဒါတော့20ရဲ့တူတက်လာတဲ့အချက်တွေတခုပါနောက်တစ်ချက်အားရတာတစ်ချက်ပါရှိလဲဆိုတော့ဒီဘေးက bezel တွေချင်းတွေကအရင်မထူဘူးပေါ့နော်အရင်ကြီးတော့မထူဘူးတော်တော်မိုက်လာတယ်အဲ့ဒါကောင်းတယ်နောက်ကျွန်တော်တို့ကာဘာတက်မကင်လေးဒီကောင် matte finish ဆိုရင်တော့မစိုးဘူးနော်တက်ကင်လေးလှပါတယ်ဒါလေးကနော်ပြလိုက်အောင်မယ်နော်ကာဘာတက်ကင်ချင်းလေး ready okay နောက်ပြီးကျွန်တော်ဒီမှာ display လေးသူ display မိုက်တယ်နော်bright တဲ့မိုက်တယ်အဲ့တော့အရောင် color အနေထားတော့မိုက်တယ် performance ကတော့အားရစရာကောင်းပါလိမ့်မယ်ဒါ PUBG မှာ90 fps ရတာတို့mobile legend မှာအမြင့်ကြီး game graphic setting အမြင့်ကြီးရတာတွေအကုန်လုံးရနိုင်တယ်ပေါ့နော်ကျွန်တော် game တွေကိုအခု download လုပ်လိုက်တယ်ပေါ့နော်နည်းနည်းပါးပါးမဆန်းရင်ဘလောက် graphic ရတော့ကြိုပြီးသိချင်တာဖြစ်တဲ့အတွက် down တဲ့အချိန်မှာစာရိုက်တဲ့အချိန်မှာတော့သူ့ရဲ့ haptic feedback ကတော်တော်ကောင်းတယ် global version ဖြစ်တာနဲ့အညီ Google service အားလုံးဒီအလွယ်တကူတစ်ခါတည်းပါပြီးသားဖြစ်တယ်အဲ့တော့ down နေတော့မှကျွန်တော် camera လေးလည်းတစ်ချက်ပြချင်တယ်ပေါ့ camera တော့ကျွန်တော်အများကြီးမပြောတော့ဘူးဘာလို့တော့ကျွန်တော်ဒီကောင်နဲ့ camera တွေဓာတ်ပုံတွေရိုက်ဖို့အစီအစဉ်ရှိရပေါ့နော်ရိုက်ပြီးမယ်photo အနေထားဘယ်လိုအနေထားရှိတော့ Samsung HM6 sensor သုံးထားတဲ့ဒီကောင်ရဲ့ရုပ်ထွက်ကိုကျွန်တော်တို့မြင်ဘူးမှာပါ Realme 9မှာလည်းပါဘူးတယ်ဒီကောင်ကတော့ကျွန်တော် Realme 9ရဲ့ Snapdragon 680မှာတော့ saturated ဖြစ်တဲ့ vivid ဖြစ်တဲ့ color တွေကိုရတယ်ပေါ့နော်ရရင်တော့သူ့ရဲ့ portrait မှုလေးလည်းတော်တော်အဆင်ပြေတာတွေ့ရတယ်ပုံမှန်တိုင်းပဲပေါ့နော်ကျွန်တော်တို့ဒီ Samsung HM6 sensor တွေရဲ့ထုံးစံတိုင်းတော့ကျွန်တော်တို့ရိုက်လိုက်ရင် color အနေထား design တွေကတော့ vivid ဖြစ်တဲ့အနေထားတစ်ခုမှရတယ်ဒါတော့ကျွန်တော် AI မှုမဖွင့်ရသေးဘူးပေါ့နော် AI မှုဖွင့်ပြီးတော့တပုံလောက်ရိုက်ကြည့်လိုက်အောင်ကျွန်တော်ရတဲ့ပုံရိပ်တွေ detail တွေအနေထားကတော့မဆိုးဘူးဒါပေမဲ့ကျွန်တော်တို့အပြင်မှာဆန်းပြီးတော့ဘလောက်အနေထားတစ်ခုထိရှိအောင်ကျွန်တော်တို့ကြည့်မယ်ပေါ့နော်အဲ့ဒါတော့နောက်ပြီးရင်ကျွန်တော်တို့ပါတဲ့မှုတွေကတော့ဒီမဲ့လောလောဆယ်အကျဉ်းအဖြစ်ပဲပြလိုက်တော့မယ်နိုင်မှုပါမယ် portrait ပါမယ်ကျွန်တော်တို့ photo ပါမယ် video ကတော့ကျွန်တော်တို့ဒီ OIS ပါတာနဲ့အညီ super steady နဲ့ရိုက်လို့ရမယ်နော် steady video တွေရိုက်လို့ရမယ်ဒါပေမဲ့ steady video ကဒါ 1080p 30 fps မှာပဲအလုပ်လုပ်မယ်ပေါ့နော် 4K မှာတော့အလုပ်မလုပ်တော့ဘူးပေါ့ဒါအောင် steady video ဖွင့်လိုက်ပြီဆိုရင်အဲ့တော့ကျွန်တော် steady ပိတ်လိုက်မယ်အနေထားတစ်ခုမှကျွန်တော်ကျန်တဲ့ 4K 30 fps ကရိုက်လို့ရမှာဖြစ်ပါတယ်တော့ဆိုရင်တော့ရပြီနောက်ထပ်အနေနဲ့ကတော့ကျွန်တော်တို့ pro မှုပါတယ်ဗျာ pro မှုပါတဲ့အတွက်ကတော့ကျွန်တော်စိတ်ကြိုက်108 megapixel နဲ့ရိုက်ချင်တာလားဒါပါညာချိန်ပြီးတော့ရိုက်ပေါ့နော် document မှုကတော့ကျွန်တော်တို့စာရွက်တွေကို scan ဖတ်တဲ့အချိန်မှာအလွယ်တကူဖတ်လို့ရမယ်မိုးထဲမှာတော့ကျွန်တော်တို့108 megapixel ရိုက်ချင်တာလားနောက် short video တွေ panorama vlog slow motion time lapse movie effect long exposure dual video ကလုံးမှုဆိုတော့ကျွန်တော်တို့ 11T မှာလိုပဲ camera feature အစုံထည့်ပေးထားတယ်ပေါ့နော်ဒါ movie effect တွေရောနောက်ဒီ vlog မှုဆိုလဲဖန်ပြီးတော့ရိုက်ကြည့်ကြပါအဲ့ကောင်လေးတော်တော်မိုက်ပါတယ်เนาะဒါကတော့ဒီကောင်လေးကတော့ကျွန်တော်တို့က internet connection တော့လိုတယ်စသုံးပဲဟေ့ဆိုသူကလိုတာလေး download လုပ်တာမဟုတ်လို့ပေါ့နော်အဲ့လိုလုပ်ပြီးရင် blog အပိုင်းလေးရိုက်လို့ရတယ်dual video အနေနဲ့ကတော့ရှေ့ camera နဲ့selfie camera နဲ့ main camera နဲ့ကိုဖြိုင်းလို့ရိုက်တာပေါ့နော် selfie 60 megapixel လေးလဲကြုံတုံးလေးခဏဆန်းလိုက်ပါမယ်ကျွန်တော်အခုနောက်ထွက်တဲ့ဒီ Redmi series ပဲဖြစ်ဖြစ် Xiaomi series ပဲဖြစ်ပေါ့နော် skin tone တွေသူတို့လောက်တာတော်တော်တက်တက်ရက်လေးထွက်တာတွေ့ရတယ်ဟိုပြင်ထားတဲ့လူလည်းမသိရဘူး detail တွေလည်းအရင်ပြောင်းမသွားဘူးပေါ့နော်အခုနောက်ပိုင်း selfie လေးတော့အဆင်ပြေလာတယ်လို့ပြောလို့ရမှာအဓိကတော့ skin tone ပေါ့နော် skin tone ထွက်တဲ့ဟာတော်တော်တဘာဝကျတဲ့အနေအထားတစ်ခုကိုရောက်လာပါတယ်ကင်မရာကတော့ကျွန်တော်တို့အကောင့်တဲ့ထဲမှာပါတဲ့ကင်မရာလို့ပြောလို့ရတယ်ဒါပေမဲ့အသေးစိတ်ကတော့ကျွန်တော်တို့နိုင်မှုတွေဘာညာကွာဒီကောင်နဲ့ပတ်သက်တဲ့ဓာတ်ပုံဗီဒီယိုတက်ကျွန်တော်တို့လုပ်ပေးပါမယ် refresh rate က default ထားရင်တော့သူက auto sync ပေါ့နော်ဒါမှမဟုတ်အမြဲတမ်း custom လုပ်ပြီးတော့ကျွန်တော်တို့က 120Hz အလိုလိုထားလို့ရတယ်ပေါ့နော်အဲ့တော့ 120Hz ထားခြင်းလည်းဒါ default မှာပဲထားပေါ့နော်အဲ့တော့ default မှာထားတာအကောင်းဆုံးပါပဲလိုအပ်ရင်အမြင့်ဆုံးသုံးပေးမယ်မလိုအပ်ရင်အနိမ့်ဆုံးပြန်လျှော့ပေးမယ်အဲ့တော့ default မှာထားတာတော့ပို့ပြီးတော့အဆင်ပြေပါလိမ့်မယ်ကျွန်တော်တို့ဒါ mobile legend သမားတွေအတွက်ဆိုလေတွဲ ultra ကွက်တီပဲပေါ့နော်ကျွန်တော်တို့ graphic က refresh rate က ultra
graphic ultra ပွင့်နေပြီအကုန်เนาะ ultra တွေပွင့်နေပြီအဲ့တော့မိုက်เนาะ mobile လေးကျန်သုံးမယ် 12T ဆိုရင်ကော့ကဲအဲ့တော့ graphic setting လေးကြည့်အောင်ပွင့်မှာပါsmooth 90 fps ရပါတယ်เนาะအဲ့တော့90 fps ဖွင့်တဲ့နောက်တစ်လုံးပေါ့ဗျာ smooth 90 fps ရမယ်နောက် balance ဆိုရင် extreme HD ultra HD ပွင့်ပြီပေါ့เนาะအကုန်လုံးကတော့လောလောဆယ်တော့ကျွန်တော်ကဒါဟိုပြချင်တဲ့အတွက်အဝင်ဆန်းခဲ့တာပေါ့เนาะ smooth 90 fps ရတယ်ပေါ့เนาะ90 fps နဲ့စော့ချင်တဲ့မြို့ပြည်တို့အတွက်เนาะရွေးချယ်စရာနောက်တစ်ခုပေါ့တန်းကတော့ကြားတဲ့အတိုင်းပါပဲလုံးဝပြည့်စုံလောက်ပါတယ်တန်း unbox လုံးလို့မဖြစ်မနေမလို့သာပြရပါသူ့ရဲ့ရုပ်ထွက် quality အနေထားကြီးကလမ်းပြတ်နေတာပါကောင်းပါတယ်เนาะကျွန်တော်တို့ color တွေ detail contrast တွေအကုန်ကျွန်တော်တို့ဒီဇိဝင်းကျင်မှာအရန်ကောင်းတယ်ဆိုတော့ AMOLED ထဲမှာပါတဲ့ display တစ်ခုဖြစ်ပါတယ်ဒီဈေးတန်းပေါ့နော်ဒီဈေးတန်းဆိုတော့ကျွန်တော်တို့ upper mid range နဲ့ပေါ့ flagship camera လို့ပြောသုံးလို့ရပါတယ်ဒီကောင်က performance လည်းအားလုံးမြင်တွေ့ခဲ့တဲ့အတိုင်းပဲပတ်ကြီးဆိုလဲ90 fps ရတယ် mobile legend ဆိုရင်လည်းအကုန်ဟုတ်လား ultra refresh rate လား graphic လားအဆုံးတင်ဆော့လို့ရပါတယ်ကဲ okay ပါဒီလောက်ဆိုတော့ကျွန်တော်ရပါပြီ Apple Mirror phone တစ်လုံးအနေနဲ့ကတော့သူ့မှာပါတဲ့ speaker တွေနောက် display တွေဟာအကောင်းဆုံးမဟုတ်ခဲ့ရင်တော့အကောင်းဆုံးလေးမှာပါတဲ့ display တွေ speaker တွေလို့ပြောလို့ရပါတယ် and the display fingerprint လေးပါဝင်လာတာလည်း 12T ကို Apple Mirror ထဲမှာ perfect ပြည့်စုံသွားစေတဲ့အချက်တစ်ခုလို့ပြောလို့ရပါတယ်နောက်ထပ်အနေနဲ့ကတော့ကျွန်တော်တို့ဒီစွမ်းဆောင်ရည်ပိုင်းဆိုတာထက်သူ့ရဲ့အပူဘယ်လောက်ထိန်းနိုင်တော့ဘာညာတော့ကျွန်တော် gaming test photo quality ဘယ်လောက် result ကောင်းကောင်းရိုက်နိုင်တော့ကျွန်တော် photo တွေလည်းစမ်းရိုက်ပြီးတော့နောက်ထပ် video တွေအတက်နိုင်ဆုံးလုပ်ပြီးနိုင်အောင်ကြိုးစားပေးပါမယ်လောလောဆယ်တော့ဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်ပေးရတဲ့ဈေးတန်း73သိန်းဝန်းကျင်မှာတော့ performance ကတော့မိုက်တယ် display လည်းကောင်းတယ်လို့ပြောရင်းနဲ့ဒီနေ့ video လေးကိုဒီမှာအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ